快封开封了，麻烦一点。按钮。我发表了，你是一个养肥肥的。比如说是没有的，有的单位过三天就要退回来肥的，退回来就是说。我说背来个嘞，我们拿个也太背来了，皮草去，都是粗背的话，太背了皮草皮来。还有，还光慢慢在干那没油在在着。哎呀，你那样嘞 ，ever online 听的呢，都阿没人洗耶，都关门的，是太松啊，得得啦。哎呦，阿娘，别打死了，没力的，宝贝。别打死了，要不要你也训练去吧嘞？看那路 vlog 嘞，专家嘞，别专家 vlog 嘞，要他洗耶，阿里哈嘞，我那里下雨呢。你啊，你是没爱看群里嘛 ？Live 看群啦吧？明啦吧，明啦吧，行。是的，我有阿基呗咯。像我嘛，爱带片，我那里最流行的按奥迪啊，也最流行的按奥呢。哎，你那边少得他是的。是路阿猫咩？你到。这是怎么了？妈妈翻了，真好旅游了。这是把心，明来吧，米木宝树吧。处处海马心，马格拉比马心。啥了？是哪了？不呢？我哩也没地，他哩也没地，他哩地没地不落哩，地没活不落哩，地没呢，爬么么落皮肤，爬落来是木鱼干的喽。Ruby， 这是没，没有收起的，这是的嘛嘞？你要收嘛来吃吧嘞？你要收来吃的，你要收来吃的，哪个伢子特地来吃的？啊，那个刚才表姐没说明来评论来这个呢，皮皮脸型，你们看来爸爸行？我把咱背起呀，爸妈露露面来的，是不咯？你把咱背下来，电片来嘛，电片来你说，你把咱背下来，爸妈露露面来的。八斤了，几斤？长长米斤。干啥嘛？是不咯？米到你，皮皮脸，你们看来爸爸。我觉得新手变吧嘞。我觉得对车的嘛讲，不然的有那边看啥比较嘛，这都变呢。哎呀，我着急耶！太彪了，彪嘞嘞！没完了。别到那嘞，手电的呀，车的呀，手电的呀，车的呀，大呀的呀，喏，什么大呀吧不，过昂着着么？以前嘛不多啊，阿路出得来大呀，你还是路嘞，还没嘞。阿等人走了要哩啊，要得钱，要新年你请你嘛咯。新币总偏昂，拿大金总偏昂，你呀没，你呀嘞，没多古人了，阿路你嘞不？大呀你呀喏。我叫爷爷是没弄，我等等你来家里挖哩的。我把路听了吧。有没有身边骗来的亲戚？这个都打嘛，别妈拢没骗，哎呀！今天路边为难啥的，不啷搞了，修路也不路，别他妈一死哟！他妈微笑看那路，高楼那嘛都没包。我觉着现在亏你别哈的。谁先打的不？亏你啊！你图你别来包啊！你图你都来包。好的。好的，你听说推了路 A 代车？我刚才买买的，我超开心的，回来了，拉达莫哎。好的。
အားချောက်ခေါ်ရှင်ဘုမဆုငယ်ရှေ့မှာတစ်ခုရိုက်တယ်ရိုက်ပြီးတော့အခုနောက်တနေရာကိုသွားရိုက်မလို့အာနောက်တနေရာစီရင်ထက်မှာလားအရင်ရိုက်မှာလားစီရင်ထက်လိုက်တာအေးကုန်ပါပြီตามีป้ายมีย่ะถาถ่องได้ก้าถั่วรู้สิบอกว่าสรหานักขาสิมีย่ะไปไก่มาไก่ถ่าไล่ตบมาชีสุมันเหมือนโดนโหดคราวว่าหลูบอกได้ดูบอกนี่เลยบอกป่ะบาระมันไม่บอกတော့อูนี่ตัดต่อยตัวว่าบอกไปไหนไปบอกกูสิปิตรูนี่แหละตะคาไปบอกมั้ยนี่ยันไล่เพชรซุนโนตะคาไปบอกได้ตะไดมีลงตะกะบาลงตีบาเอ้ออะกูแทบบอกค้านนี่แหละမြောင်းနေရတော့မမတီရီစားစားရေးမမတီရီရေးလာချင်တာဒါပေမဲ့မလာရသေးဘူးဖက်ဟိုမှာလာလာပုံပြီးမှပဲလာဖြစ်တော့မယ်သမီးတို့သမီးလက်ကမတက်တာဘူးမတက်တာတော့လက်ကရန်ကုန်မှာခွဲရမယ်20အေးဆရာစီဖုန်းဆက်အောင်မတတိပြေအောင်ဆရာစီဖုန်းဆက်ပြီးတော့လက်ခွဲလိုက်အောင်မယ်လက်ခွဲပြီးတော့တပတ်နားပြီးသွားလို့ရှိရင်ဘန်ကောက်တစ်ချက်လောက်သွားလိုက်အောင်မယ်အဲ့ဒီကပြန်လာတော့မှလာရမှာဆိုတော့ဟိုကနေပြီးတော့မှ၄ရက်နေမှပြန်ရောက်မှ၅ရက်နေ၆ရက်နေလောက်မှမမရီတို့စီရအောင်မယ်ခလေးရဲ့ဗာမုတ်ကျွေးပြီးပြီလဲတဲလေအာမလေးဒီနေ့တနေကုန်ဓာတ်ပုတ်ကြီးပဲစားခိုင်းနေတာသေတော့မယ်ဒီမှာဓာတ်ပောက်ရဲ့ထောပဲထမင်းရဲ့ကြက်သေးမြက်ကဲကြက်ပောင်းရဲ့ဖာလူရာရဲ့စိတ်ချင်းရဲ့ဟမ်ဒိန်းချင်းဒိန်းချင်းရဲ့စားတဲ့လိုကျွေးတာတော့သေမလို့ပဲအတွေ့ကျွေးတတ်တာသေတော့မယ်ဒီမှာတို့ဘိတ်သူချောစာမှာဆိုဩဘိတ်သူဘိတ်တော့ကတာသူကတာတာတွေချောဟဲ့ပြင်မလားသိမလားဓုံငငယ်ထွေးရဘဲလာမှာလဲလို့ဘဲလာမှာလဲလောလောဆယ်တော့ရန်ကုန်မှာလေလေတက်လိုက်တိုင်းကိုစက်သားဟင်းနဲ့ပဲရတာလားဓာတ်ပေါက်နဲ့နေပဲရတာလားဖောမထမင်းနေပဲရနေတာလားမသိဘူးလူကအဲ့လိုဖြစ်နေသာဆိုလဲပြီးရောကွဲတဲ့ဒီမတီရီယာတဲလေလေထုံးလို့ခင်ဗျာလေမထုံးရရန်ကြာနေတိတ်လာနေတယ်မမဆူရဲ့ကျေးဇူးကဟုတ်လားလက်ခေါ်ရမခေါ်ရမမမကြီးလက်ကမတက်တာခုလည်းကြိုက်နေလက်ကညီလေးနိုင်ဆိုးခြင်းထိုးခြင်းလို့ဘုရားရန်လာလေနေခါနေရတော့ရှောက်ထုံးတယ်လူကဒီလိုဖြစ်နေငါထက်ပြောတော့မထက်ဥရောမထက်ချက်ထားပြီကဲအားလုံးပဲမင်္ဂလာပါแล้วก็ไม่ตัดตาออกทีมาดอกชอกก็คั่วมาไอ้ไมนาไว้ไมนาบ่เจ้าคนน่ะคั่วไปมาเจ็ดตัวลีดดาเนี่ยคู่ปูละลาสู้อ่ะเปียๆเลยไม่ว่าบ่าวสโนรุ่นเนี่ยเปล่าไล่ป่ะเวชช่อจริงๆเราช่องขึ้นไม่ไปอูชัยลงမျိုးสู้ค้านน่ะเอ๊ะได้คือจริงนะคุณน่ะมัมติรีซะซ่ารู้จ๊อกเสร็จตั๋วไปဆိုလို့ရှင်လဲจุ้ยตัดตามะแน่โมเลญะလုံးๆปွင့်กันเนี่ยจุ้ยด่าจุ้ยด่าจุ้ยด่าဆိုတာဒီหลูอ่ะแหละอซ่าอ่ะไม่ใจฉาวဆိုดีหลูมันไม่ว่าเองแหละบดุมันไม่ว่าอูเสียเสียตัวเว้ยอ่ะเลยโหอายโอเวอร์เต็มไม่ตัดลาล่ะเว้ยเจซูตินอ่ะมาကိုဟာကိုကျေးဇူးတင်တာပြောတာဒါပေမဲ့ခုတော့ဘယ်အချိန်မှာပဲဖြစ်တောင်းတဲ့ဆူတောင်းတာတခုပဲရှိရယ်ဘာဆူတောင်းလဲဆိုတော့ဘလောက်ဆဆဝေးမထွက်ပါစေပဲနေရရအခု71 71တွေ့လဲအဲ့ဆူပဲတောင်းတယ်3 33တွေ့လဲအဲ့ဆူပဲတောင်းတယ်ရနို့ချစ်လို့အမြဲကြည့်ဖြစ်ပါတယ်ကြည့်ဖြစ်ပါတယ်ကြော်ရောက်ပါဆိုမင်္ဂလာပါဘာပြည့်ပြည့်ဖြူမင်္ဂလာပါမျိုးမင်းလက်မင်္ဂလာပါတီတာကိုကျော်ဘိတ်လို့တခုပြောကြည့်ရဟိုဝဲဟိုဝဲမီဝေမီလိုမီလိုမနမီလိုကူဆိုင်သစ်တွေလိုက်ဖို့ကူဆိုင်သစ်တွေလိုက်ဖို့ခုတဲ့ဆိုင်သစ်တွေလိုက်ဖို့မှာတဲ့အရှောင်းနဲ့စားတဲ့24ကျူပြောပါတဲ့အဲ့လားအဲ့လားရေ24ကျူပြောမယ်ဘလို့24ကျူပြောလဲ24ကိုပြောပြီးဝိုင်24တနေကုန်အားတယ်သွားမယ်အာကြော်ကတော့မလာနိုင်ဘူး24တနေလုံးတညလုံးမအားဘူးအဲ့ဒါကြောင့်ရှိရောကိုက24တရက်လုံးကဘလူးမောက်ကောင် editing လုပ်ရမယ်ညကြရင်ဥမာတချင်းသွားဆိုရမယ်ဟုတ်တခါမဆိုဖြစ်တဲ့ဟာอืมโอเคတို့အားရတို့တို့တို့စားမယ်တို့ဟဲ့ရဆူတောင်းလေးရပါဦးလဲမသိဘူးအန်နီဟိုအန်နီမဆိုင်လေးဟိုအန်နီတန်တာတက်စမားတဲ့တက်စမားမဟုတ်တက်စမားပြောရလဲတက်စမားဆိုတက်လိုက်တာလို့ပြောတာကွာအဲ့လိုအဲ့လိုပြောတက်လိုက်တာတက်စမားတယုတ်လို့ပလေတဲ့။ဒါနင်ပြောငါတော့လိုက်ပြောဘေးလို့ပြော။တက်စာမ။တက်စာမ။ကိုကျော်တွေတဲ့ဂျိုင်းနဲ့ပို့လိုက်မယ်။ဒါတို့ကွယ်တက္ကမကြီးဒါတို့ဒါတို့ဒါတို့။နော်မွေးကချက်ကျွေးရမယ်အကျိုးကျေးဇူးကြောင့်ဖြစ်လျက်ဘဝမှာမုတ်ဖက်လို့ယောက်ျားနဲ့ညားပါစေ။ဘာလို့မုတ်ဖက်လို့ယောက်ျား။ဩဖြူအဖြူတယ်လေ။က
ပြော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 နူးနူးညံ့ညံ့လေးကို့ဘောဒါအမြဲတမ်းဘုတ်ဖက်တွေကတ်တယ်လေတွေ့ကတ်နေမယ့်ယောက်ျားမျိုးနဲ့ညားပါစေတကယ်ပါကြီးနော်ငငငငငမကျင်ခဲ့ပြီဒီကေသွားတဲ့တန်လေးတော့ယူခဲ့ပါတော့မမရဲ့သွားသူ့ဘာဝင်လာလို့သွားလိုက်တန်ဝင်လာလို့ပြောလို့ဒီကေသွားတဲ့တန်လေးယူခဲ့ပါတော့မရှုပ်ပြောနေဟာဝရောဝလာဒီဒီနဲ့ဇာဇာဘောကအမှန်ကန်ပါလာတယ်ဒါမဲ့အကျိုးမပေးဘူးရောက်မှယူဘလားလည်းညီလေးကတော့မဟုတ်ပါလားအေးအဲ့လိုဖြစ်သွားနေပဲအသိဆုံးနေမှာပေါ့ဟဲ့ငငယ်မငငယ်မကျင်ခဲ့တယ်ငငယ်မမနေ့ကမိုးမနေ့မိုးလင်းသွားတာလေအဲ့ကမှဂါဓမိုင်နဲ့ဂါဓမိုင်နဲ့ဒီနေ့ရိုက်တဲ့ဟောင်းသူလမ်းရိုက်ပေးရအမှတော့ဂါဓမိုင်ဖြစ်ပြီးနောက်ဆုံးသူမရတော့ဆိုသူကျန်ခဲချလိုက်တယ်မလေးခုဘာဖြစ်သွားလဲတန်းမဟာဖြစ်စေးရတာရပါပြန်ရနေလေးတက်လိုက်တိုင်းတော်ပြီတဲ့မကြည့်တော့ဆဲတာတော့တက်တယ်ညတော့ချစ်ဖို့ကောင်းတဲ့စကားပြောတာပွင့်လင်းပြီးချစ်ဖို့ကောင်းတယ်ဟာကျေးဇူးတင်ပါတယ်ဟိုမကေသွဲဦးစနိုးလေးရဲ့မန်တက်လာဆိုတာတက်တယ်ငငယ်နဲ့ငါးလီတွေ့ဘူးသွားပြီတဲ့မလေးသွားလော့ကင်နေပဲဖွာတာလော့ကင်နေပဲဖွာတာမရားတွေမဖွာဘူးမရားတွေမဖွာဘူးလင်းနေပဲဖွာတာ तू ကပြကြည့်ရဟဲ့အဟောင်းကလည်းသုံးလို့မရအစ်စ်ကလည်းနည်းနည်းပဲဆိုတဲ့ခါကျတင်လိုက်မတင်လိုက်ကိုယ့်ဟာကိုဂါပြီးတော့မှဟွာဖြစ်နေဘလို့မချင်းဘူးလားမမလည်းတတ်ထားမွန်ရဲ့တလောက်ပူနေတာဒီမှာမှနေလုံးကြီးကကို့ဒီမှာငငယ်ပြောတဲ့စကားနဲ့ပြောလို့ရှိရင်ဒီနေလုံးခဏဖြုတ်သိမ်းထားလိုက်ခြင်းနဲ့ဆိုသလိုပဲတလောက်ပူနေတာဘလို့လှုပ်ချမ်းပါလေနည်းရေတော့ခဏဝင်ပါရမယ်အိမ်တော့ကကားဟောချမ်းခဲ့လို့ကားတော့ကားတော့ဒီမှာပါလေပြီးတော့ဘယ်တော့ကားပြီးတော့မှပဲဟိုအစီထည့်ပြီးတော့မှလန်ကူစာနဲ့ပဲကိုအိမ်အောင်သွားတယ်။တက်ပြီးတော့မှညပြန်လာတော့မှပဲပေါက်ဖြစ်လိုက်တယ်လေ။ထွက်လာတော့မှပဲကားလဲလိုက်တော့မရတယ်မလား။ငင်းနေကရုံးနဲ့ပေးစားလိုက်မယ်လေ။အိမ်မှာကရုံးမျက်စိနောက်နေရတယ်။ဟဲ့မထော်နော်။မထော်နော်ပြီးမှထိုင်ကုန်နေရမယ်။ဟတာဟတာရေးခေါ်ပါအောင်ခေါ်မယ်လာခဲ့။လာခဲ့ခေါ်တယ်ကိုရီစီလာ join လို့ရရကွာကိုရီရတာလာတောင်း like join မို့နည်းနည်းလေးခတ်တာလာ join ကိုရီစီကိုတောင်းတဲ့နောက် like အဲ့လိုဆိုစင်ပြေရဲ့အဲ့လေဟဲ့ဒီနေ့စက်ကို18 19ဖြစ်သွားရင်နော်ဒီနေ့18ရက်နေ့လေဟာအချိန်နဲ့မြန်လိုက်တာအလုပ်တွေလုပ်နေရတယ်ဒီတလားမလို့ပြီးလို့ပြီးတော့မလားမသိဘူးမဝင်အောင်ချစ်တဲ့မျက်နှာရေကျေးဇူးပါပေါ်လာမောအဲ့လာမဘယ်တော့မလာမမငုံဘူးလေငါပြောလိုက်ရမှာကောင်းထတ်တော့မယ်live ထဲမှာနော် live ထဲမှာလူပြည့်အများကြီးကြည့်နေတယ်ဒီဘက်မှာမိုးတွေကောင်းတယ်မမိအောင်ပဲရန်ကုန်မှာမိုးမရွာဘူးအခုလေနေပြည်တော်တို့မန္တလေးတို့ဘာလို့ညာတော့အကုန်မိုးရွာတယ်ရန်ကုန်မှာမရွာဘူးပူလိုက်တာမှအရင်အေးကောင်အောက်ဆင်းလာပြီးရွာမလားမသိဘူးအောက်ဆင်းလာပြီလေရွာကိုတဲဒီမှာမရှိတော့ပူတဲ့နေရာထိုက်ရောက်သွားပြန်အောင်တို့ကတော့ကောင်းလိုက်တဲ့အိမ်ဘသူတွေများဘယ်ညိုးနေများအလောက်တွေချမ်းသာနေကြလဲမသိဘူးပြောလို့ပြောရမှာမဟုတ်ဘူးကျွန်တော်တို့စီရောင်းနိုင်ငံလူတွေက infrastructure သာနေကြနေရဗျာသိလားကြည်လိုက်ရင်လည်းလူတွေကပတ်စံရှိခဲ့ပုံမပေါ်တာဒါပေမဲ့အခုတနိုင်ငံလုံးပတ်သွားနေတဲ့အချိန်မှာလေစားစရာမရှိတဲ့လူကိုဆိုရာထက်ကိုလေတထဲတွေကြီးပဲအကုန်လုံးကချမ်းသာနေတဲ့လူတွေကြီးပဲဒါပေမဲ့ကြည်လိုက်ရင်တော့ဆင်းရဲသားပုံစံမျိုးတွေအဲ့လိုပုံစံမျိုးတွေပဲတော်တော်များများနေကြတယ်ဒါပေမဲ့ဟိုချမ်းသာတာမမင်းနဲ့လန်ထွက်နေရပဲအကုန်လုံးကအဲ့ဒါကတော့ကွာတယ်ပြုံးမယ်ရဲ့အင်းလေပြုံးမယ်မထင်ပြုံးမယ်မသွားဖြစ်သေးပြုံးမယ်လောက်ကုန်ပြီးမှသွားဖြစ်တော့မယ်ညဘက်မပါဘူးကားထဲမှာမလို့ပါကားအဝစားလဲရတော့ပါလို့ဆိုတော့နောက်မှန်တော့အနေနဲ့အမဲကတ်ထားလို့ပါဥပမျိုးမှလဲဆိုတော့တစင်းကုကုရန်ကုန်မှာအေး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 ไอ้เชิญอ่ะโอเคจำขนาดเลยไล่ลาล้วนน่ะกูคู่ตะชายึดเนี่ยตั้วอ่ะรอมั้ยตั้วอ่ะรอมั้ยสุดတော့เจซุติมาเลยอารมณ์จิไปเลยเจซุติมาเลยพี่รู้สิงนอกนี่จะรู้สิงแหละไลฟ์เลยอีสินปีปิดตัวเล่นล้วนมามั้ยบล็อกเลยอีสินปีปิดตัวเล่นติมามั้ยอารมณ์จิไปจะรู้เลยเจซุติมาเลยမကတော့အင်းလိုင်းနဲ့လူကဟိုဟာပါလေဓာတ်ပုတ်တွေလည်းစားထားခါဒါမျိုးလုံးကမပွင့်တော့ဆိုတော့နည်းနည်းလေးအစီလေးရှင်းလိုက်ပါဦးမယ်။နေအိတ်လိုက်တော့အဲလာရေငါဓာတ်ပုတ်ကြောင်ညာရိုက်တာဟဲ့ဓာတ်ပုတ်တန်ပုတ်တွေထောပတ်ထမင်းတွေဖာလူတာတွေတင်ချင်နေငါ့ကို
စားရတဲ့ခန်းကိုရိုက်တာနေထွက်လိုက်ကြည့်လိုက်တော့ပြီးစားတာလဲအားရပါရစားအားရပါရစားဆိုတောက်လျှောက်စောကားတာကိုအဲ့ဒီအနေနဲ့အခုဒီမှာဤဆောင်နေစားတော့တော့အဆင်ပြေရဲ့အခုကစားလို့ပြီးသွားခါကျအဆင်ပြေတော့ဘဝစားပြီးနားမလဲဖဲသွားနေရလဲဆိုရိုက်ဖို့မင်းအောင်သွားနေပါရဲ့တတတနောက်တနေရာရိုက်ဖို့သွားမလို့ပါတတ